19ခုနှစ်မှာတရုတ်နိုင်ငံမှာမော်စီတုံးကအုပ်ချုပ်တယ်ကွန်မြူနစ်နိုင်ငံဖြစ်တယ်တာသနာပြုဆရာတွေအားလုံးကိုတပ်ပစ်တယ်ဖျားရှိခိုးတဲ့ခါမှာလိုက်လံနှောက်ယှက်ခြင်းခံရတယ်တရုတ်နိုင်ငံမှာခရစ်ယာန်တယောက်မှမရှိစေရဆိုတဲ့မူဝါဒလည်းသူတို့ထုတ်ထားတယ်ဒါပေမဲ့တရုတ်နိုင်ငံမှာခရစ်ယာန်ပျောက်ပြတ်သွားခြင်းမရှိဘူးကနေ့ကဘာပေါ်မှာအတူတက်ဆုံးတညက်ပိတရက်တူတက်လာတဲ့ခရစ်ယာန်လူရတူတက်လာတဲ့နိုင်ငံဟာတရုတ်နိုင်ငံဖြစ်နေတယ်ဒါကြောင့်ကနေ့မှာတရုတ်နိုင်ငံမှာတရက်ကိုဒီတမန်ကျမ်းစာအုပ်သူတို့တရုတ်ကျမ်းစာအုပ်ကအုပ်ရည်တသိန်းထွက်တယ်ဒါပေမဲ့မလောက်ဘူးဘာလို့လဲရှိနေတဲ့ယုံကြည်သူတွေရဲ့ဘာဖြစ်လဲယုံကြည်မှုကြောင့်ဖြစ်တယ်ဒါကြောင့်ကျွန်တော်တို့ Facebook တွေမှာကျွန်တော်တွေ့ရတယ်ဝပြည်နယ်အထီးတောင်မှဗမာပြည်ကြီးတောင်မှလာပြီးတော့မှဖျားเจ้าတွေအကုန်လုံးဖြစ်တယ်အဲ့ဒီဟာကဖြစ်စီတဲ့လူတွေကဘယ်သူတွေလဲ Chinese တွေဖြစ်တယ်ဝတပုံတွေကိုလက်နဲ့ပံပိုးကူညီတာကတရုတ်တွေဖြစ်တဲ့အတွက်ကြောင့်လိုက်လံဖြစ်စီတယ်ဒါပေမဲ့ကားတိုင်းဖြစ်စီလို့ရတယ်အတင်းတော့ဖြိုဖျက်လို့ရတယ်ဒါပေမဲ့ရှိနေတဲ့ယုံကြည်သူတွေရဲ့ယုံကြည်ခြင်းဘယ်တော့မှဖျောက်ဖျက်လို့မရဘူးဒါကြောင့်ခရိယာအတင်းတော်ဆိုတာကနေ့ကဘာပေါ်မှာလူဦးရေတန်ပေါင်း9000အတွင်းမှာအထဲမှာခရိယာလူဦးရေတန်ပေါင်း2000ရှိနေခြင်းဒီကဘာလူဦးရေ33%ခိုင်နှုန်းကခရိယာဖြစ်နေတယ်အများဆုံးဖြစ်တယ်ဘာလို့လဲရှိနေတဲ့ယုံကြည်သူတွေရဲ့ယုံကြည်ခြင်းကြောင့်ဖြစ်တယ်ဒီကနေ့ဒီ CIC အတင်းတော်မှာပါဝင်တဲ့ယုံကြည်သူများခမားရဲ့ယုံကြည်ခြင်းကျွန်တော်ရဲ့ယုံကြည်ခြင်းဟာရို့ရဲသွားတယ်ဆိုရင်ဒီအတင်း CIC လို့နာမည်ပေးထားတဲ့ဒီအတင်းတော်ဟာပျောက်ပြတ်သွားနိုင်တယ် CIC ဆက်လက်ပြီးတော့မှအသက်ရှင်ကြံရစ်နိုင်ဖို့ရန်အတွက်ကိုယ့်ရဲ့သားစင်မြင့်ဆက်ဒီ CICO မဟာရှိနေတဲ့ CIC ရှိနေဖို့ရန်အတွက်ခမားဒီကနေ့ဒီမှာထိုင်နေတဲ့အားလုံးရဲ့ယုံကြည်ခြင်းနဲ့ရည်ကြည်ဆုံးဖြစ်တယ်အဲ့ဒီယုံကြည်မှုအပေါ်မှာဒီအတင်းတော်ကိုတိဆောက်ဖို့ရန်အတွက်ဘုရားသခင်အလိုရှိတယ်ဆိုတာကျွန်တော်ဖော်ပြချင်ပါတယ်။နေ့တစ်ချက်ပေတရုကပြောထားတယ်မရဏနိုင်ငံနဲ့ဖွင့်နိုင်ဖွင့်ရတဲ့ကောင်းကျင်တကားတော့ကိုငါပြီးတယ်။ဆိုတော့အတင်းတော်တချို့ကဒီတော့ဆိုတဲ့အရာကိုလွဲမှားစွာအယူတီးပြီးတော့မှယူကြတယ်။ယေရှုခရစ်တော်ကတော့လို့ပြောတဲ့အခါမှာလူတွေရဲ့အားလုံးနှလုံးသားတကားကိုဖွင့်ပြီးတော့မှဖယားကိုမတီးတီးတဲ့နေရာတကားကိုဖွင့်ပြီးတော့ဘုရားတည်စီဖို့ရတဲ့ငိုကြွေးနေတဲ့လူတွေရဲ့နှလုံးသားတကားကိုဖွင့်ပြီးတော့မှမျက်ရည်တိတ်စီဖို့ရတဲ့ဆာငတ်နေတဲ့လူတွေအားလုံးရဲ့နှလုံးသားတကားကိုဖွင့်ပြီးတော့မှဝါပြောစွာစားတော့နိုင်ဖို့ရတဲ့ဒုက္ခရောက်နေတဲ့လူတွေရဲ့နှလုံးသားတကားကိုဖွင့်ပြီးတော့မှဖယားရဲ့ညီတဲ့ချင်းကိုရနိုင်ဖို့ရထိုတော့ကိုပေးခြင်းပဲဖြစ်ပါမယ်ဖာရီရှဲတို့ဆဒူရှဲတို့ကျန်တဲ့ပုဂ္ဂိုလ်တွေကသူတို့ဖျားမတိဘူးလားတိတယ်ဟိုတည်းကလည်းကျွန်တော်ပြောပြပြီး613သောပညတ်တော်တရားတွေအကုန်လုံးလိုက်လျှောက်နိုင်တယ်ဒါပေမဲ့အဲ့ဒီတော့ကိုသူတို့နှလုံးသားထဲမှာတင်ထားတယ်သူများတကားကိုဖွင့်မပေးဘူးသူတို့လိုကျမ်းစာတိတ်မဖတ်တဲ့လူသူတို့လိုပညတ်တော်ကိုမလိုက်လျှောက်နိုင်တဲ့လူတွေငရဲကိုအကုန်လုံးပို့လိုက်တယ်သူတို့ကြတော့ရှင်လက်ကောင်းကျင်နိုင်ကိုငန်ကိုရောက်တော့မယ်လို့အသက်ရှင်ကြတယ်မဟုတ်ဘူးခရစ်တော်လိုချင်တဲ့အရာဒီကိုဖျားနှုတ်ကပတ်တော်ကိုတီးပြီးဆိုရင်မတီးတဲ့နှလုံးသားတကားတော့ကိုဖွင့်ပေးဖို့ရတဲ့ကျွန်တော်တို့အားလုံးကိုပေးထားခြင်းဖြစ်တယ်တင်းတို့ဆရာဖြစ်တဲ့ကျွန်တော်ကိုလည်းပေးထားတယ်လို့ကနေ့ယုံကြည်သူတိုင်းကိုလည်းပေးထားခြင်းဖြစ်တယ်ဒါကြောင့်ကျွန်တော်နှစ်ချင်းရဲ့မူဝါဒထဲမှာပါလဲဆိုယုံကြည်တော်သူတိုင်းဒီစပရောဟိတ်ဖြစ်တယ်ကျွန်တော်ခံယူချက်တာပါပဲပါစတာမမဆူတောင်းတတ်တာမဟုတ်ဘူးတရားဟောတတ်တာမဟုတ်ဘူးအားလုံးကဖြာနာတော့သူတွေဆူတောင်းပေးနိုင်တယ်ဟောပြောနိုင်ဖို့ရတတမချမ်းစာကိုလည်းအားလုံးပေးထားတယ်ကနဦးယုံကြည်သူတွေအသက်တာမှာရိုမန်ကက်သလစ်တွေအသက်တာကြည့်တဲ့အခါမှာသူတို့ရဲ့ချမ်းစာကဒီကျွန်တော်တို့ကိုင်ဆောင်တဲ့ချမ်းစာ66အုပ်နဲ့မတူဘူးသူတို့ရဲ့ချမ်းစာပိုးတောင်ထူတယ်ချမ်းစာအုပ်ကြီးပိုများတယ်ကျွန်တော်တို့ကချမ်းတယ်လို့မှတ်ထားတဲ့အရာသူတို့စီမှာအများကြီးရှိတယ်ကျွန်တော်တို့ရဲ့ကျမ်းစာထဲမှာရှင်ပေတရုဆိုဒုတိယဆောင်ထိပဲရှိတယ်သူတို့စီမှာက4ဆောင်ထိတောင်ရှိတယ်ကျွန်တော်တို့ထက်ပိုများထားတဲ့ကျမ်းစာတွေကိုပုပ်တွေကသူတို့အတွက်ပဲတင်ထားတယ်မဟုတ်ဘူးတမန်တရားကျမ်းစာဆိုတာလူတိုင်းအတွက်ဖတ်ကြားနိုင်ဖို့ရအတွက်ဒီတမန်ကျမ်းစာအားလုံးပေးထားတယ်ကျွန်တော်လည်းဖတ်နိုင်တယ်ခင်ဗျားတို့အားလုံးလည်းဖတ်နိုင်တယ်
พัดดากูจะน้องเทเปสิจินะผมหัวปูดิตะกากูสิโตกูสิปีท่าเนี่ยอย่าลูดูเย็นตะลุงตาตะกาอาลุงพุ่นปีผู้ยันเป็นคริสโตกับปีท่าชิมพิเดสวะจะน้องตีนาเลยพูอายิจิบาเร่แล้วเจ้าคริยันตะไมมาเปลี่ยนจีเด็กขามาโรมันแคทอลิกแคทมาปุ๊บดูก็ชิมปีตรูกูปีท่าเดโตกูชิมปีตรูกันเนี่ยตะสิบตุรุยขายอยู่เดลุเปียวเลยปุ๊บดูสิมาปีเดสูบมาขายอยู่เดตัวเจ้ากันนี้ตัวรู้ยังอุชมุนิสนิกูจีเด็กขามาอปอว่าอุชมุชิมพิเดฉะนั้นเราตีนดอสูโปรเตสแตนต์สุดก็อปอเนี่ยอุชชิมมาบูปีตูลูทูเอากันเนี่ยอุชพิมมาอาศัยขันเนี่ยดมาเสียบเลยดีเลยเอาส่งกันเนี่ยอาศัยขันพบพิเดเด็กเนี่ยฉะนั้นเราดี top to down ฉะนั้นเราตะขาดเลยเอเดตตาฉะนั้นเราสิมาชิตัดแล้วจ้าฉะนั้นเราเนี่ยตะเท่าเนี่ยคนเซลล์มาจามนี่นายงามาเฮนรี่เดฟอร์ดก็ชิมไปยินลูกเด็กค่ะตัวปุ๊บสิมากองจีมาต้องขันดูปุ๊บก็กองจีปีมาตัวก็ชิมไปเนี่ยมานิยามาทางคุณชีเดียตัวเจ้ามาต้องเนี่ยขามาปุ๊บกาลาปิโรกริโกริปุ๊บกาลาปิโรมาเฮนรี่ไม่ทางคงอันเซนน่าสิมากองจีมาต้องขันตีเดียตัวเจ้าทางคงอันเซนไอ้ลูกพี่เด็กขามาเฮนรี่ฟอร์ดก็เอาเส้นพิมาตู้กูตัวต้องปั่นพิโรมาจะนอมหาบาร์เรสุมาปุ๊บกูชิโคพิมาตัดเลยตู้ชิบิลียามาจันทร์คนยากเดี๋ยวเล่าที่กูปุ๊บพิมาอานาชิพี่เรนเอาบาชิติเลสวยเอ็ดิแค่ขามาตัวดูရဲ့ဒီယောမနိုင်ငံမှာရှိတဲ့ဖျားเจ้าကြီးကိုပြုပြင်ခြင်းတဲ့အတွက်ကြောင့်မလို့လူတွေစီမဘာယောင်းလဲဆိုအပြစ်မဲ့လွတ်လက်မှတ်ဒီလက်မှတ်ကိုကိုင်းဆောင်နေပြီဆိုရင်ဘယ်သူမှဆိုကောင်းကင်နိုင်ငံ direct ရောက်တယ်ဆိုတော့အယက်မူတမားကလည်းဒီလက်မှတ်ကိုသူတို့ရဲ့အကတ်ထဲမှာရှိပြီဆိုရင်ဘလောက်ပဲအယက်တောက်နေသူဟာကောင်းကင်နိုင်ငံရောက်တယ်ဘာလို့လဲဆိုပုပ်စီကနေဒီလက်မှတ်ကိုဝယ်ယူခွင့်ရတဲ့အတွက်ကြောင့်ဖြစ်တယ်ဆိုတော့ဆိုလိုချင်တဲ့သဘောကဖယားကိုတီးဒီဖြစ်စေမတီးဒီဖြစ်စေကောင်းကင်နိုင်ငံတို့ကို direct ပို့နိုင်တဲ့အခုနာနာဒီပို့မှာရှိတယ်ဆိုတော့ခံယူချက်တွေရှိလာတဲ့အခါမှာဒီဝါဒဒီတကပိတ်ဝါဒဖြစ်တယ်ကျွန်တော်တို့ယုံကြည်သူတွေအသက်တာဒီတကဖွင့်ဝါဒဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့သိတာကိုကျွန်တော်ဒီမုတပင်နှစ်ချင်းအတင်းတော်ရန်ကုန်မှာတင်းအောင်ဆရာဖြစ်တဲ့အတွက်ကြောင့်ကျွန်တော်မအာနာဘာမှမရှိပါဘူးကျွန်တော်ဒီခရစ်တော်အတွက်အစီခံတော်သူဖြစ်တဲ့အတွက်ကြောင့်နှိမ့်ချဆိုတဲ့အောက်ဆုံးကနေအစီခံဖို့ဖြစ်တယ်ကျွန်တော်တို့အသက်တာမှာတစ်ခါတလေဒီတော့ကိုဂိုင်ဆောင်ထားပြီးတော့မှကျွန်တော်တို့ရဲ့ဟောတူတွေကကျွန်တော်တို့ရဲ့ပါစတာတွေကဒီတော့ပဲဂိုင်ထားပြီးတော့ငါလုံနိုင်တယ်ငါရဲ့စကားကိုတွေ့မသိနားထောင်ရမယ်ငါထဆိုထိုင်ဆိုတဲ့အခုနာနာကျွန်တော်တို့စီမှာရှိတလို့ခံစားတယ်ဒီအတင်းတော်ဟာလူအုပ်ချုပ်တော့အတင်းတော်ဖြစ်တယ်ခရစ်တော်မှာပါတဲ့အတင်းတော်ဖြစ်တယ်ဆိုတာအားလုံးသိနာလဲဖို့အရေးကြီးပါတယ်ခရစ်တော်ပါတော့အတင်းတော်ဒီချစ်ချင်းမေတ္တာနဲ့ပြည်တော်တင်းတော်ဖြစ်တယ်နေချချင်းအသက်တာနဲ့တည်ထောင်တော့အတင်းတော်ဖြစ်တယ်ဆူတောင်းခြင်းနဲ့ပြီးွားတဲ့အတင်းတော်ဖြစ်တယ်သူတပါးစီမှာမေတ္တာတရားကိုဝေမျှတဲ့တင်းတော်ဖြစ်တယ်ညီညွတ်ခြင်းရှိနေတော့အတင်းတော်ဟာခရစ်တော်တည်ထောင်တော့အတင်းတော်ဖြစ်တယ်ကျွန်တော်တို့တခါတလေအစီအဝေးလုပ်ပြီးတော့မှနောင်ကျင်အမြဲတမ်းဖြစ်ကြတယ်ဖျားသခင်နိုင်ငံတော်အတွက်ကျွန်တော်တို့ဘလောက်အချိန်ပြီးတယ်လဲဖျားသခင်ဖြစ်စေခြင်းနဲ့အတင်းတော်ကိုကျွန်တော်တို့တကယ်ပဲဖြစ်နေပြီလားဆိုတာစဉ်းစားဖို့ရတဲ့အင်တာမအရေးကြီးပါလေတခါလေကျွန်တော်တို့ကကျွန်တော်အဖေကြောင့်ဒီအတင်းတော်ဖြစ်လာတယ်ကျွန်တော်အဖေရဲ့ပေကန်ဆွန်ချေမှုများတဲ့အတွက်ကြောင့်ဒီအတင်းတော်တည်ဆောက်နိုင်ခြင်းဖြစ်တဲ့စတဲ့အရာတွေကျွန်တော်တို့ကင်လာတဲ့အခါမှာအထဲမှာပြဿနာတွေပေါင်းများစွာရှိတယ်။ဒါကြောင့်အတင်းတော်ဒီဦးကောင်းဒီခရစ်တော်ဖြစ်တဲ့အတွက်ကြောင့်ခရစ်တော်တည်ထောင်ထားသောအတင်းတော်မှာပါဝင်မိသားရာဖွင့်နေတဲ့ကျွန်တော်တို့အားလုံးကိုစီတော့ပြထားပါတယ်။အဲ့ဒီတော့ဒီလူတွေရဲ့နှလုံးသားတကားကိုဖွင့်နေတော့ဖြစ်ဖို့ရတဲ့အင်မတန်မှရည်ကြီးပါတယ်။တခါလေကျွန်တော်တို့မတူတွေရဲ့မတူပီမြို့ပေါ်မှာအရေးကျွန်တော်ငယ်တုန်းကဘာဖြစ်လဲဖျားချောင်းကြီးကိုလူကြပြီးတော့တယောက်ကတော့ခတ်နောက်တယောက်ကတော့ခတ်ဖျားချောင်းတော့တွဲကတော့ခိုင်မဲ့နေရာကတတိလေးပြည်အောင်ကိုတော့လင်းငါချောင်းတော့ခတ်ကြတယ်
အဆောက်အဦအတွက်လူနေကြတယ်ဖယားသခင်အဲ့ဒီအထဲမှာတကယ်ရှိသလားဆိုတာစဉ်းစားဖို့အရေးကြီးပါတယ်ဒါကြောင့်ကျွန်တော်တို့အမေရိကန်ပြည်ထောင်စုတွေကိုရောက်လာကြတယ်အင်တန်မှဖယားရှင်ရဲ့ကြီးစုတော်ကိုချီးမွမ်းပါတယ်ရောက်တဲ့နေရာတိုင်းမှာအသင်းတော်တွေမတူအသင်းတော်စားသဖြစ်တွေပေါ်ပေါက်လာကြတယ်အင်တန်မှကြီးစုတော်ကိုချီးမွမ်းပါတယ်ဒါပေမဲ့အဲ့ဒီအသင်းတော်ထဲမှာခရစ်တော်ပါတဲ့အသင်းတော်ဖြစ်သလားဆိုတာဥစွာစဉ်းစားဖို့အရေးကြီးပါတယ်ခရစ်တော်တည်ထောင်သောအသင်းတော်ဒီခရစ်တော်၌တည်သောအသင်းတော်ဒီစုံစမ်းနောက်ဆက်ခြင်းဘယ်လောက်ပဲလာဘယ်သူမှဖြစ်စီလို့မရဘူးဘာလို့လဲဆိုခရစ်တော်ရှိတဲ့အတွက်ကြောင့်ဖြစ်တယ်ဘာလို့ကျွန်တော်တို့ကွဲပြားနေရအောင်မလဲဘာလို့ကျွန်တော်တို့ပြဿနာအသင်းတော်ထဲမှာရှာနေအောင်မလဲပြန်စဉ်းစားကြရအောင်ဒီကနေ့ဖယားတည်တော်သူဟာဖယားကိုတည်လေစီယုံလေဖြစ်ဖို့ရည်ကြီးတယ်မာမီတဘန်ကလေးကိုပတ်ချယ်မင်းကြီးတရားချက်ချက်ကဘလူခါကပတ်ချယ်ကကိုငိုင်းနေမနေဖယားလိုချင်တဲ့အရာတွေဖယားကိုတီးလေစီဝဲလေစူယုံလို့စီယုံပြီးတော့ဖယားရဲ့ဘုံတော်နိုင်ငံတော်ထေရှားစေဖို့ရအတွက်ပဲဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့အသင်းတော်တစ်ခုတိုးတက်နိုင်ဖို့ရအတွက်ဘယ်ကနေစရမလဲဆိုရင်ကျွန်တော်တို့အိမ်ထောင်မိသားစုကနေစဖို့ရည်ကြီးတယ်ယေရှုခရစ်တော်ကငါရဲ့နှုတ်ကပတ်တော်တရားကိုလူမျိုးတကာစီမှာပြောပါလို့ပြောတဲ့ခါမှာဟောပြောတွင်တင်ပါလို့ပြောတဲ့ခါမှာဘယ်နေရာနဲ့စမလဲဆိုယေရုရှလင်ကနေစရမယ်ကိုယ်အိမ်ထောင်မိသားစုကနေစဖို့အရေးကြီးတယ်ကျွန်တော်တို့တမန်ကျမ်းစာထဲမှာယောရှုအခန်းကြီး24အငယ်15မှာငါနဲ့ငါအိမ်တူသားမန်လင်စစ်မှန်တော်ထာဝရဘုရားကိုတာကိုးကွယ်ရမယ်မိမိအိမ်ထောင်မိသားစုကနေအစာပြုဖို့ရတဲ့အရေးကြီးပါတယ်ဆိုတော့ကျွန်တော်တို့ဒီအသင်းတော်နဲ့ကိုနေတဲ့ရက်ကွက်ကိုနေတဲ့အတိုင်းအဝိုင်းကိုမဆကဲတင်ချင်းတဲ့ဆိုရင်အိမ်ထောင်မိသားစုမှာဝက်ပြုကိုးကွယ်ခြင်းကိုစတင်ပြီးတော့လှုပ်ဆောင်ပါဒီအင်ထုံခေါ်ပတ်ချင်းတင်းမတင်းခါနဲ့စမှုခါတဲ့ဆန်းငါမထားကစမ်းတင်ငေါ်ကိုက်ယူမှန်ကျွန်တော်တို့တခါတလေဓမ္မမှုတော်ဆောင်တွေကသူများတွေ့တော့ဟောပြောတတ်တယ်အရာသူတင်မှုတွေလည်းကောင်းတယ်ဦးစီးယူဆောင်တဲ့ခါမှာဝိညာဉ်တော်ကြာစင်တယ်လို့ပဲခံယူနေတယ်ဒါပေမဲ့သူ့အိမ်ထောင်မိသားစုမှာပြက်ပြားနေသေးတယ်ဆိုရင်အဲ့ဒီဓမ္မဆရာကြီးတကယ်ပဲဖျားအသုံးပြုတဲ့ဓမ္မဆရာလားစဉ်းစားဖို့ဖြစ်လာပြီဒါကြောင့်ဖျားသခင်ကိုသိရှိခြင်းဆိုတာအိမ်ထောင်မိသားစုကနေအစာပြုဖို့ရအတွက်အရေးကြီးပါတယ်ခွန်ဆရှိချိန်မြောက်သောဆာလံအပိုက်ငယ်နှစ်ကနေတောက်လျှောက်ဖတ်တဲ့အခါမှာဒါဝိဒ်ကပြောလဲဆိုရင်ဖျားအကြောင်းကိုသူတို့ရဲ့ဘိုးဘေးတွေကတီးလာတဲ့ဖျားအကြောင်းကိုကိုယ့်ရဲ့သားသမီးတွေကိုပြသဖို့ရအတွက်ဖြစ်တယ်လို့အဲ့ဒီသားတွေကနေပေါက်ဖွာလာမဲ့သားစီမြေဆက်အထီကိုထိုဖျားအကြောင်းကိုတွင်တင်ပေးရမယ်ဒီမှာရှိနေတဲ့ကလေးတွေကိုယ့်ရဲ့သားသမီးတွေကြီးပြင်းလာတဲ့အခါမှာကနေ့သူတို့ပတ်ဝန်းကျင်မှာရှိနေတဲ့လူဖြူလူမဲတွေလို့ဖျားเจ้าမရောက်တော့တဲ့ကလေးတူငယ်တွေမဖြစ်စေဖို့ရအတွက်မိဘများအိမ်ထောင်မိသားစုမှာဆုတောင်းပါ